အခုလိုဘီလက်မြေတိုင်နေမှာနောက်ထပ်ဘီလက်မြေတွေနဲ့ဒီဇိုင်းဖော်ရှင်နဲ့ပုံဖော်ရှင်နဲ့ဆိုလို့ရှိရင်တော့ဘယ်လိုမျိုးလောက်ရမလဲဆိုတော့ကျွန်တော်တစ်ချက်လောက်ကြည့်ကြမယ်ဗျာနော်သူလောက်သွားတာလေးကတကယ်လေးကိုမိုက်တယ်ဗျအဲ့ဒါကြောင့်မို့လဲကျွန်တော်ကဒါပယံဆရာလေးတွက်ပြန်လဲများဝေပေးလိုက်တာပါဗျာနော်အရင်ဆုံးအဲ့ဒီတိုင်မှာပေါ့ဗျာနော်သူဒီဘီလက်မြေတိုက်ရှင်ရေးလုပ်ပြီးတော့မှဒါဘီလက်မြေအရည်လေးတွေကိုသူအရင်ဆုံးဒါကတ်လိုက်တယ်ဗျကတ်ပြီးတော့ဒါဘီလက်မြေမုံလေးတွေသူဖြူးတယ်ဗျာနော်ဖြူးပြီးဆိုလို့ရှိရင်တော့ဒါဘီလက်မြေသူပြန်ပြီးတော့ဒါထည့်ပြီးပေါ့ဗျာနော်ဒီဘီလက်မြေနဲ့ဘီလက်မြေမုံနဲ့ကိုရောရတာဗျာနော်ဘီလက်မြေတစ်မျိုးလည်းမရအောင်ဗျစရွေးဖြော်ထားတဲ့ဘီလက်မြေတစ်မျိုးလည်းမရအောင်ဗျာနော်ဒီဘီလက်မြေအချောင်းမုံလေးတွေလည်းပြန်ပြီးတော့ရောရသေးတယ်ဗျဒါတော့သူလုံးမဲ့ပုံစံကတက်တာလေးပေါ့ဗျာနော်သူကမှဘီလက်မြေထည့်လိုက်ဘီလက်မြေအမုံလေးထည့်လိုက်နဲ့သူအဲ့လိုမျိုးဒါဆွဲတာပေါ့ဗျာနော်ပုံစံပေါ်အောင်လို့ဒီဘီလက်မြေအချောင်းမုံနေလဲတော်တော်များများအသုံးပြုရတယ်ဗျဒီထဲမှာဗျာနော်ဒီအဆိုတွေပဲမရအောင်ဗျအချောင်းမုံလည်းပါရသေးတယ်ဗျာနော်ကျွန်တော်ကတော့ပြန်မလုပ်ဘူးဆိုတော့ဒါတွေတော့တိတ်ပြီးတော့နားမလည်ဘူးဗျဒါပေမဲ့လုံနေတဲ့သူတွေအတွက်ကျွန်တော်ကဒါနီလန်လေးတစ်ခုပြန်လည်များဝေပေးတာပေါ့ဗျာနော်ဒါအဆိုတစ်ထက်အလျှောက်တစ်ထက်ဗျာနော်ဘီလက်မြေအဆိုထည့်တယ်ဗျာပြီးလို့ရှိရင်ဒီအချောင်းမုံထည့်တယ်ဗျသူက၄တောင်ပုံစံလေးခေါ်မှာပေါ့ဗျာနော်ဒီအောက်ရှိမှာသူကဘာမှမခံဘူးဗျာနော်ဒီတိုင်းပဲသူလောက်တာဗျကျွန်တော်ထင်တာဒီအောက်ရှိမှာတန်စကာလေးပါလေးခံလိုက်မှဆိုရင်ဒီဘီလက်မြေကပို့ပြီးတော့မြင်သွားမယ်လို့ထင်တယ်ဗျာနော်ဘာမှမခံပဲဒီတိုင်းပဲသူရေဆေးပြီးတော့မှဘီလက်မြေတက်ကက်တယ်ဆိုတော့ဗျာနော်ရေရှည်အတွက်ခံမှမလားတော့မသိဘူးဗျဒါဆိုလို့ရှိရင်တော့ဘောင်လေးပေါ်လာပြီပေါ့ဗျာနော်ပေါ်လာပြီဆိုလို့ရှိရင်တောင်းတွေကျတော့ဒီပုံစံကမဝင်ဘူးဗျာနော်အဲကြောင့်သူကဒီတောင်းတွေကျတော့သူတန်လက်လေးနဲ့ပဲလိုက်ပြီးတော့ပုံဖော်လိုက်တယ်ဗျဒီလိုမျိုးလေးပေါ့ဗျာနော်ဒါတော့သူတောင်းလေးကိုတန်လက်လေးနဲ့ပြန်ပြီးတော့ပုံဖော်တယ်ဗျာနော်သူတန်လက်ကတာအရွယ်စားမျိုးမျိုးရှိတယ်ဗျာနော်မိုက်တယ်ဗျဒါမှလည်းပုံဖော်လို့ကောင်းပါဘူးဗျာနော်ဒါဆိုလို့ရှိရင်တော့သူတောက်လေးကိုပြန်ပြီးတော့ဒါပုံဖော်လိုက်တယ်ဗျမိုက်တယ်ဗျနော်ရှယ်ပဲဗျဒါမပြီးသေးဘူးဗျနော်ဒီထက်ချောပြီးတော့ဒီထက်ကောင်းအောင်သူ